Mateo. Perdón. အားလုံးပဲမင်္ဂလာပါလို့ဥနိုင်စာတလိုက်အင်္ဂလိပ်မှာနှုတ်ခွန်းဆက်ပါတယ်တပွားဒီနေ့တယ်မှာဒီနေ့ညမှာတော့ဥနိုင်ကဘာလေးနဲ့စားပြမလဲဆိုတော့ငချင်းကောင်းเนาะငချင်းကောင်းအကြီးပဲအဲ50သားကျော်တယ်ငချင်းကောင်းတစ်လုံးနဲ့နေเนาะအဲငချင်းဖြူရဲ့ကောင်းအကြီးအဲ့တကောင်းရဲ့အေးချိုးပုံစံပေါ့เนาะအဲ့မဲ့ချန်နီလေးကိုတော့နောက်နေ့ကြတင်ပေးပါမယ်အဲ့ဒါလေးရဲ့မုတ်ဖက်လေးရစားမှာဖြစ်ပါတယ်အဲ့တော့လိုင်းရတော့ကောင်းလားမသိဘူးပေါ့နော်အသေးလေးတော့တက်လာပြီအားပြပါဦးโอเคပါကိုတင်ကြီးမင်္ဂလာအော်မတ်တင်ကြီးမင်္ဂလာပါခင်ဗျာညတာစားပြီးကြပြီလားไลน์เนี่ยใต้บ่กาวเนาะเออดีนี่ก็ไอ้ยีจูปုံซันนี้ป่ะอธิกก็อ้วยหน้าตาริอายเลยป่ะได้ป่ะได้คาจ้ะรอไอ้ยะตาเบ็ดก็ตั้วท่าเลยสอปูแลปูเลยเสร็จแล้วเสร็จเลยยันแล้วม้วยเลยเนาะไอ้เบ็ดก็ตั้วท่าเลยปูเสร็จม้วยปုံซันนี้ป่ะปูเสร็จม้วยปုံซันนี้โหมุ่ผัดนี้เนี่ยซ้วยมาဖြစ်ပါတယ်อารมณ์ซ่าจ๋าบ่าวงาค้องอ่ะជីได้คาจ้ะรออุ๊ยน่ะบลูลงออกเลยสอคาจ้ะรอดีอะแท้มาบะฮักโถพี่รอဒီတော့ကဒီဦးကောင်းရဲ့ဒီတဲ့တယ်ပေါ့ဒီလိုအရာဒီလိုနေရာကိုစားတဲ့ခါမှာချမ်းလို့ရလွယ်အောင်ဆိုဓာတ်နဲ့အရာတော့ပေးထားတယ်အဲ့လိုမျိုးလေးကိုအဲကိုစိုးကြီးရေမင်္ဂလာပါအသေးလေးပြေးတာကျုံအများကြီးတင်ပါတယ်ဩအပွားတင်အဲအန်ဒီပဲပေါ့ဖွားတော့ဟုတ်ပါအန်ဒီတင်ကြီးအဲနိုင်တော့နေပါအောင်ဆရာရဲ့မောက်ထိုက်သေးသေးရယ်မောက်ထိုက်တယ်ဦးနိုင်မာလာရှန်ကောအနှစ်နဲ့ဘာထည့်ပါလိမ့်အဲ့မှာဦးနိုင်လုတ်ပြထားရှိရယ်လေချက်ပြီးမေးရောသီရာဆန်စားပါအောင်တငယ်ချင်းရယ်ရင်မင်းထိုက်ဘာမစားသေးဘူးလေအဲ့တော့ဒီဥစားလေးစဆွဲမယ်နော်နော်ငါစူလောကြည့်တော့လောဟွန်းအယောမကနေပဲပြောပါအဲ့တော့ရန်စားခြင်းနဲ့ဒီဘာထဲမှာလည်းငြုတ်သီးတွေကိုထောင်းထည့်ထားတာ။ရအောင်။မွေးချိုင်းနေ။အဲ့လိုမျိုးလေးစားခြင်းနဲ့။အေးရွှေရွှေလေးနဲ့ရှုပ်ကနေရှုပ်ကနေ။စားကြပါအောင်။စားပါလား။ပြီးခေါင်းလေးကိုဟပြမယ်မြူသီးတွေဘလို့တွေအစာတွတ်ထားရဲဆိုခေါင်းအဲ့ဘက်ကိုလှည့်လိုက်မယ်လှည့်ပြီးဟပြယူလေးဆောက်ရမယ်တော့ဆေးရဲမှာမြေဒီတော့ကြီးအဲ့တော့ကြိုက်တယ်ငကြီးကောင်းကချက်လိုက်လို့ရှိရင်ရဲနူးညံ့တယ်လေဣစင်းတော့ဒါပေမဲ့အဲ့ဒါကိုမဣစင်းတော့ဆိုထိန်ထိန်နဲ့ချက်ရတာတဲ့ feeling တစ်ခုပေါ့နော်ဖြည်းဖြည်းလေးသူ့အမှုရတယ်မဟုတ်ဆိုတော့မရ
ဆပ်ပါအောင်နော်အေးညီမလေးလာမင်းခင်မင်္ဂလာပါစိုးစိုးခိုင်ဟုတ်တယ်ညီမလေးနောက်နေ့ကျဦးနိုင်အဲ့ဒီချက်လေးတင်ပေးမယ်နော်အဲ့ချက်လေးတိုင်းလောက်စားကြည့်နော်ရက်ပူရင်ဆက်ရင်ကိုက်ဖို့အတွက်ခွဲသည်တော့အစ်စင်တယ်ပြလားခေါင်းကရှေ့ခေါင်းကြီးပဲ50သားကျော်တယ်အရင်ထဲမှာတော့အရသာထိမိနေဖို့လိုတယ်ဆိုတော့ဒီချက်တာမို့ဒီထဲမှာအရသာထိမိနေမှာအသားထဲမှာအရသာမိုက်နေမှာဒီချက်နေတော့တင်ပေးမယ်နော်နောက်နေ့တင်ပေးပြီးလောက်စားကြည့်ပါပြိုးလေးစီကြနေကြနေဖြည်းဖြည်းချင်းဖြူပါမယ်။နှိုးဆိုရင်ပလဲသွားမှာသူ။အီးစင်းတော့ကြည့်။ငါအကြည့်သားရဲ့ဒါရှယ်။ချင်းချင်းရေညမြက်ချက်ချဲအဲနာမဆောင်ဝဲဆိုးစားပါဦး။နောက်တော့သူ့ချက်ပုံချက်နေတဲ့လုံးချက်ကလားဟိုမှာစီမတက်နော်ဥမာလို့ရေကြိုချက်နေပုံစံမျိုးပဲဒါပေမဲ့ style မတူဘူးပေါ့နော်အဲဒါမှဘာကောင်းဖြစ်တဲ့တရားမို့အမွှေးနဲ့တိုင်နေတဲ့ပုံထက်ဥနာငါးကောင်ချက်ပြီးသားဖြစ်တဲ့တော့ငါးကောင်ညီတယ်လို့မထင်ကိုကလည်းအမွှေးနဲ့တိုင်ရှယ်ထည့်ထားလားညီတယ်လို့မထင်โอ้ตรงเลยอ่ะเว้ยตรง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 ขึ้นเข้าใจป่าวสีดีนี่เลยซะป่าวโยมปั้นไอ้มะเน่เสร็จแค่สาทมิ้นเนี่ยโยนเลยคือโมบัลนี่เนี่ยซวยโนอะไล่ขึ้นนี่มึงเนาะเขาไว้ดิชูน่ะไปเนี่ยตามไปตรงเนี่ยเอาดิมาไอ้มะซาวินซวยบ้าอุ๋มมาซ้าจิเสียอีอุ๋นไนเนี่ยคู่เฉิงณีปูปี้ทมิ้นเนี่ยสีเปลี่ยนให้มะซ้าจินตาคู่โหลเอาดิဒါကြိုင်တမင်းကစီပြန်နေမှလည်းမစားကြဘူးနော်ရာသီဥပူတာကိုဥနိုင်တော့အဲ့လိုမစားကြတဲ့နေ့ကိုမရှိဘူးအဲ့လိုမစားကြဘူး
ရင်ထဲမှာပြက်လိုက်တာနေရထိုင်တာအစာမကြေကျင်သလိုပဲဆိုတာမျိုးဖြစ်ဘူးကျင်တယ်ထားမဖြစ်ဘူးသိလားအဲ့အဲ့တခုတော့အခုချိန်ကြီးကောင်းတယ်ဒီလိုစားပြီးလည်းပြီးအဲ့ရုပ်ရှင်ကြီးနဲ့တက်ဆိုးရတာဦးနိုင်ရဲ့ page မှာအာဂျီနိုမိုတိုအချုံမှားထားရတယ်နော်ထက်ရောက်နေပြီနော် 1kg ကိုဦးနိုင်တို့ဈေးနှုန်းကတော့ 1kg ကို2400 เนาะ ਉਹਨਾਂ ਨੇ ਪੇਸ਼ਾ ਡਾਉਸ਼ ਆ ਆ ਵੀ ਲਾ ਨਾ ਜੀ ਆਏ ਤੁਮੇ ਆ ਲੋ ਆ ਵੀ ਲੋ ਆ ਲੋ ਲਾਈਕ ਐਂਡ ਸ਼ੇਅਰ ਲੋ ਪੇ ਲੋ ਆ ਲੋ ਨਾ ਪਬਲਿਕ ਨੇ ਸ਼ੇਅਰ ਪੇ ਲੋ ਆ ਲੋ ਚੇਤ ਮੈਂ ਦੇ ਮਾ ਹੈ ਸੋ ਸੀ ਬੀ ਆ ਨੇ ਮੇਰਾ ਦੀਆ ਦਾ ਮਿਓ ਨਾ CB ਆ ਨੇ ਮੇਰੇ ਠਾ ਦੀਆ ਦਾ ਮਿਓ နော်အဲ့ဒါလေးနဲ့ဦးနဲ့ချက်တာလားအချုံမုတ်ကိုပါမဟင်းဖြစ်တဲ့လူတွေအချုံမုတ်မရှိရင်ဟင်းမဖြစ်တဲ့လူတွေအဲ့လိုလူမျိုးတွေကဒါတော့သုံးမရပါဘူးနော်ဂျပန် old day အာဂျီနိုမိုတိုအချုံမုတ်စစ်စစ်ဂျပန်နေပြည်သွင်းတာဖြစ်ပါတယ် 1kg 63 ချက်တောင်း 2400 ချက်ဖြစ်ပါတယ်နော်ဒါလေးရမယ်နေနေဆိုလို့ရှိရင်ဦးနဲ့ကိုတရက်ကြိုးပြီးတော့ငွေလွှတ်ရမယ်ရန်ကုန်ဆိုလို့ရှိရင်တော့ cash on delivery ဖြစ်ပါတယ်ဒီစည်းတဲ့ isan ရလဲအစားတန်းရလူတွေကဥနဲ့ချက်တဲ့အထက်မှာပါတဲ့ဟာတွေအကုန်လုံး ingredient တွေအကုန်လုံးသုံးနေကြတယ်အဲဒါမှားရင်ပါနဲ့စည်းတဲ့ဖြစ်သွားရင်ခေါင်းလေးဆက်လက်ပပနဲ့စားပါခိုင်းဆိုရင်ခေါင်းစားလိုက်ခေါင်းပလဲပါရှောင်းနဲ့ရှောင်းနဲ့ပဲဟုတ်ပါလေဟုတ်ဝါဟင်းသာဝန်ဟင်းသာဟာကိုစမ်းထုံးဟုတ်ကဲ့စားပါအောင်အဲ့ချုံမကောင်းနေဟုတ်တယ်ဒေါ်ကြီးကြီးစမ်းဘမလာဝယ်ရမလဲဦးနိုင်ကသင်ငန်းကျောင်းပါဦးနိုင်ဒီပေါ်မှာတင်ထားတဲ့အဲ live ပေါ်ပေါ့ဒီ live မှာအပေါ်မှာတင်ထားတယ်နော် page link လေးရှိတယ်အဲ့မှာဝင်ဝင်လို့ရတယ်နောက်ဖုန်းနံပါတ်လည်းဦးနိုင်ပေးထားတယ်နော်အဲ့ဖုန်းနံပါတ်မှာလည်းဝယ်ပြီးတော့ဝယ်လို့ရပါတယ်လက်လီပဲဝယ်ဝယ်လက်ကားပဲဝယ်ဘာပဲဝယ်ဒီဈေးပဲเนาะအဲ့ဆိုဟိုမှာဂျပန်ရမ်းဈေးတွေရမ်းမြင့်လို့တော်တော်ရောင်းတော့တပေါင်းရှစ်တာကဲဒီအောင်မင်္ဂလာပါတိုင်းပေစင်းမဟုတ်ညီမလေးမြန်မာပေစင်းတွေအများကြီးထင်တာမြန်မာပေစင်းရှမ်းနန်နန်နန်နမင်းเนาะအဲ့တော့ကွစ်တီကိုကွစ်တီနဲ့ပတ်သက်လို့စားကြည့်နေလို့ရေเนาะကွစ်တီကိုလည်းရောက်ပြီဝတ်သားရတာကွစ်တီကိုလုံးဝထိမိခွေဒါကြတဲ့ဝတ်သားရတာကွစ်တီကိုကြာတဲ့တွက်ချက်ထုတ်ကိုတွက်တော့ဘယ်နှလို့ပါဒါဆယ်ရုပ်ပါတော့ဆယ်ရုပ်ကို6000เนาะเนาะဝတ်သားကိတူစားကြည့်တဲ့သူများဆယ်ရုပ်ကို6000 6ရုပ်ကို4500เนาะဒါဆယ်ရုပ်ကို6000 6ရုပ်ကို4500ဖြစ်ပါတယ်သူကအဲဦးနိုင်တို့စာဆန်ရှိမယ်ပြီးလို့ရှိရင်ဝါရှိမယ်စံပြားရှိမယ်เนาะစံပြားရတာရှိမယ်เนาะဒီဝတ်သားရတာကိတူစားသုံးသူများเนาะဒါစံပြားလည်းလုံးဝချိမိကိဦးနိုင်ဘလို့စားလဲစားတဲ့ပုံစံလေးကိုလောက်ပြထားလည်းရှိရယ်เนาะဒါအရေးဖြစ်ပါတယ်เนาะဒါကတော့ကနန်းငွေကကနန်းငွေကဖြစ်ပါတယ်သူက6000ထုတ်လဲကြီးတယ်ခေါက်ဆွဲဆိုင်လဲအနေငယ်ကြီးတယ်ခေါက်ဆွဲဆိုင်လဲအနေငယ်ကြီးတယ်အထုတ်လဲကြီးတယ်6000လို့ရှင်စီချက်เนาะနောက်ဒီမှာဘဇွန်တုတ်စီချက်ဘဇွန်တုတ်စီချက်လဲထုံးလေးတကောင်းပဲဘဇွန်တုတ်စီချက်ဟုတ်ပါတော့အလုံးနဲ့ကြီးမယ်သ
ဒါတော့ time made เนาะဂျပန်မဟုတ်ဘူး time ဥနိုင်လို့ page ပါရတာဂျပန်ရဲ့ time เนาะဒါမျိုးလုံးဝစားတယ်လို့ငါစားလိုက်အဲပန်းကျေစိန်ဟာလာဝယ်မယ်ဟုတ်ကဲ့အင်းလဲလာလာကလေးဖုန်းဆက်ပါอืออืมวาวๆเลยแม่พี่จ๋าอุ่นไหนเต็มมั้ยเยโจปုံซันมาเว้ยだแม้อมวยนี่เนี่ยแก้ท่าเลยเยตนาวีซ้าบ่าวครับเนี่ยกูจี้เลยกูจี้เลยแบงคอกก็นี่จี้นี่ล่ะยังซ้าจินเลยแบงคอกมาปูก้าวเลยนี่เลยอ่ะแบงคอกก็สวีทฟู้ดดิซ้าฉะพี่อุ่นไหนแลดีจ๋ามาแบงคอกโหลาวเกษตรชื่ออะปี่ซวยมาแท้ท่าเลยสวีทฟู้ดดิตีดาที่มาได้ไม่ซ้าชาวซะกาวมาเลยกาวมาเลยเนเน่ปู่ไปเนี่ยญมาตะบีโลญมาตะบีโลปู่ไปดิเนาะญมาตะบีโลมายังบ่อ่ะเลยจันเนี่ยญาติก็ว่าอุ่นไหนโหงวยโหเตยะจูลุยอ่ะเคเปแบงกิ้งเตตะเลยอ่ะยังบ่ก็တော့ปิสิออกมางวยเฉยอูมั้ยเนาะพี่รู้สิยะไหนน่ะก็ญี่ปุ่นปิสิไทยปิสิท้องวยทวยดิมิงลาบาจูลิปแบนมิงลาบามยังกุปู่ก็3,000 ก็ใช่ป่ะญมาดิอู้တော့စီစီနဲ့စီစီကတော့နည်းနည်းတက်နေတော့လေနော်စီလေးလေးပြန်ရအောင်ကျေးဇူးတင်ရမယ်စီလေးလေးနည်းနည်းတော့အဲ့တော့ပါပဲစီလေးတွေနော်ဦးနိုင် page မှာဥမဝယ်မှုဝယ်မှုမဲ့လူမျိုးလေးရှင်နော်ဒါငွေသီးလေး share တက်လာထွက်လာတဲ့အဲ့ဒါရယ် share အဲ့ဒါတွေအနှစ်တွေကောလာဂျင်လည်းရှိသေးတယ်နော်ကောလာဂျင်တောက်ချင်တော့သူများဘန်ကင်းရတယ်ညီမလေးနော်ဘန်ရန်ကုန်ကပက်ပဲလက်ခံတယ်ညီမလေးဇပယ်ဦးကမန်လေးဘုတ်ကဘယ်လိုဆိုညီမလေးကမန်လေးကိုယူမယ်ဆိုရင်ညီမလေးကဘာပစ္စည်းယူမှာလဲဝိတ်ကဘယ်လောက်ရှိလဲပြီးလို့ရှိရင်မန်လေးကမြို့ပေါ်လားမြို့ပေါ်ဆိုရင်အိန္ဒိယအောက်ထိပို့ပေးတယ်ဥနိုင်တော့နော်မြို့ပေါ်ဆိုမန်လေးအိန္ဒိယအောက်အရန်ကိုလဲပါတယ်နော်ပြီးလို့ရှိရင်ငါလက်ကပြင်းနေကြိုးစရာဖြစ်လာတယ်နော်ပြီးလို့ရှိရင်ငွေတရက်ကြိုလွှဲရမယ်เนาะဂိတ်ချတက်စားတိတ်အများကြီးမကြပါဘူးဒီမှာလေเนาะ360နဲ့ပို့ပေးရဘာဆောက်စစ်ချင်ဒါခေါင်းစင်းပတ်တယ်လို့ထက်လို့ခြင်းများဒါရိုးရဲစစ်စစ်เนาะဝက်သားအချို့ရတာဝက်အချို့ရတာเซดุบา6000เจ็ดเซดุบา6000เจ็ดเนาะย้ําใหม่ต่อเนาะกูซูบายมิงลาวาซะเบออุญมาลีชมพู่โหลจีนเปชูลาเกไปเนาะชมพู่ก็บล็อกอายอยู่อุไนรู้ถองได้สีผ่านไปดาหัวเว้ยดี2000เหล่ามั้ยบล็อกอยู่เนเนอยู่ตะทุบอยู่เซดุอยู่ทุบ50อยู่เนาะดาเลียทายမျိုးလုံးอุนดิยะดาชินเซดาเล6000เจ็ดเนาะမကိမေသိမင်္ဂလာပါကောင်းပါလေဘယ်ရောက်မေးတာညီမလေးပို့ကဘယ်လောက်လဲဆိုတော့တော့ကြပါဦးပက်ပစီထဲမှာတံမြိုင်လေးညစ်တာအ
မမေမြက်ဘယ်ကလဲဆိုတော့ကျွန်တော်ရန်ကုန်ကပါကျွန်တော်ရန်ကုန်ကပါဒါလေးအမရေးလေးနဲ့ချက်တာကျွန်တော်ရန်ကုန်ကပါခင်ဗျာမမေမြက်ရန်ကုန်ကပါညီမလေးမှာကျင်တာရက်ဆောက်ကလို့ပြောရလားဟုတ်လားတော့ဘူးလေ ਉਹਨੇ ကားတော်လို့ရနေရတယ်ကွန်ပို့ရကားတော်လို့ရနေရတယ်ကွန်ပို့ရเนาะညီမလေးเนาะညီမလေး CPU လာခဲ့ ਉਹ နိုင် page ကိုပဲဖြစ်ဖြစ် ਉਹ နိုင် page ကိုလာဒါမှမဟုတ် ਉਹ နိုင်မေးဒီ page ကိုပဲသွားเนาะ check တဲ့ရှိကိုသွားဒီမှာညီမလိုချင်တာလေးနဲ့ screenshot ရိုက်ပြီးတော့လာပို့လို့ရတယ်เนาะအဲ့ဒီအပေါ်မှာလည်း page link ချထားပေးရဲ့ရမ်းမိုက်နေကားလည်းကလည်းခေါင်းဆောက်လို့ရှိရင်အယိုးတွေကပလဲပြီးတော့သူ့ရှင်တိုင်းဖြစ်နေဘိုးဖက်နေနေယူလာဒီနေ့ကနည်းနည်းတက်တက်ခက်ခက်ပြောင်းစားတော့အောင်မြင်သွားတယ်မဆိုဘူးဘာလို့ဆိုမဟုတ်ကောင်းကကိုင်လိုက်တာနဲ့မကြည့်ကောင်းကတခါကွဲထွက်သွားဟိုမှာသူလည်းဖေးနေကောင်းနေပြီရေလေးနေပြီလေโอเคมั้ยเจื้อสุดมาเลยซะป่าวตวยหนีล่ะดูดิญาติเนี่ยบายท่าสิแผ่ลงเนี่ยมีลงเลยอ่ะอุ๊ยถั่วมาดิประมาณเนี่ยก็มายัดตัวไปนะကိုစွန်ရဲသေးဟုတ်ကဲ့အစားတော့ကတော့တစ်ခါတော့ပြတ်သေးဘူးဦးနဲ့ဒီနေ့တင်ပြထားကြိုက်ကြရင်ရောမကြိုက်ကြလားကိုရဲမေဟုတ်ကဲ့ဒီနေ့ဒီချိန်ကြည့်တော့ဘာဆန်းဆန်းရတာရှိနေတာဟုတ်လခိုင်ခိုင်ဒုက္ခညီမလေးတင်မိမယ်နော်ဦးနဲ့အဲဒီဒီအားလေးကိုချန်ဒီနောက်နေ့တင်မိမယ်ရန်ထီနေဆက်လို့ဒါလေးကဦးနဲ့တို့ page မှာရနိုင်တယ်ဂျပန်တည်သွင်းလာတယ်နက်ကော်ဖီနော်မကြည့်လိုက်တစ်ဆက် show နက်ကော်ဖီဒီနက်ကော်ဖီကအထက်မှာအထုပ်90ပါတယ်အထုပ်90ပါတော့နဲ့တို့3000ခွဲနဲ့ပြန်ပေးခွေးတယ်မေမျိုးကော်ဖီနှက်ကော်ဖီတောက်နေရလို့ဆိုသိလိမ့်မယ်ဒါတစ်ထုပ်မှ900ပဲကြာတယ်ဂျပန်ကော်ဖီစစ်စစ်အဲ့ဒီမှာမှအထုပ်90လုံးမလို့ကျင်ဘူး20လောက်စမ်းတော့မယ်30လောက်စမ်းတော့မယ် okay 10လောက်စမ်းတော့မယ် okay မှားလို့ရတယ်နော်အားလုံးတောက်စီခြင်းလို့နော်ဂျပန်ကော်ဖီနှက်ကော်ဖီ drip ကော်ဖီနော်သူ့ဖြော်နေတဲ့ချိန်မှာတိတ်လို့ပတ်ချလိုက်ပုံမွေးတယ်ကော်ဖီနဲ့အရမ်းမွေးတယ်နော်နောက်ဒီနေ့ဦးနဲ့စားတဲ့မိုးဖက်ဂျပန်မုတ်ဖက်နော်ဂျပန်မုတ်ဖက်ဖြစ်ပါလေသူစားရမုတ်ဖက်နော်လုံးဝတာရှည်ကန်စီးတွေကြောက်တယ်အယောနောကြောက်တယ်ဒါရုဝေဒစီးတွေကြောက်တယ်ဆိုလို့ရှိရင်တက်ကြီးတဲ့လူတွေနော်
အစာရင်ပြဿနာရှိတဲ့လူတွေနော်ဘိုက်ပွားမှာကြောက်တဲ့လူတွေဆိုဒါမျိုးမဟုတ်ဘူးစားပေး9000ကျပ်သူကဘလောက်ပါလဲဆိုတော့400 gram နော်ဂျပန်မုတ်ဖက်သူကလှုပ်ပြီးသွားလို့ရှိရင်မုတ်ဖက်လိုပဲဖြစ်မှာနော်ကြာစံလိုဖြစ်မှာမဟုတ်မုတ်ဖက်နော်9000ကျပ်ဟိုလေငယ်ကြီးကထိလိုက်ဒီမှာထိလိုက်နေပြီ Oh my god ควายดิเนชูวะอืมเมลอนเมลอนด้วยเมลอนซ่าจ๋าวะเมลอนကောင်းပါတွေ့တာအလဲကနေအလဲကနေအရာပေးထားတယ်စားလို့ရှိရင်လွယ်အောင်လို့ကွဲသွားမှလည်းကြောက်ဖြည်းဖြည်းလေးထိမ့်ပြီးလုပ်ခဲ့တာဦးလာတော့တော်တော်လေးဖိတ်လိုက်မှာOh my god မျက်လုံးရဲ့ကြီးပဲမျက်လုံးလေးတင်ပေးမယ်တော့ချောပူလေးလာပါလားဗါလဲနန်းတန်တန်မြင့်ဂျပန်ကော်ဖီကနေပို့ပေးလားရှမ်းမြောက်ကိုရရညီမလေးလောက်ကင်တီဟိုးဝေးတခါမကြဘူးဦးနိုင်စားလဲဦးနိုင်ချစ်တဲ့လူတွေအဲ့ဝေးဒီကွန်ပို့တယ်စားကြည့်အရင်ကြိုက်ပါမအမောင်တောက်ကြည့်ပြီကကော်ဖီမော်ဒန်ရေးသားနေပြီဒီလေတပောင်ထုံးမင်းထွေးရပါပြရတယ်ဘာကြီးရကိုထုံးမင်းထွေးရဟင်ကော်ဖီဟင်စားထုံးမင်းဒီလေကော်ဖီကိုလိုချင်လားဆိုပို့ပေးတယ်နော်နောက်ไอ้กาแฟเนี่ยต้วยပြီးတော့ဖြော်တယ်ပြတယ်ကော်ဖီ哦ဘာလဲ노ซีโร노မုတ်တို့ဖြော်တဲ့ခက်တွေရက်လိုက်တော့မိတ်ဆက်ပြေးပြီမထိုင်းနေတင်သွင်းလာထိုင်းမိတ်เนาะထိုင်းမိတ်ကိုသူကပုံမှန်ဆို900 gram ပဲပါတယ်သူကပရိုမိုရှင်ပေါ့သူတို့ထိုင်းနေတယ်ဆိုပရိုမိုရှင်ကလာမို့ပရိုမိုရှင်ပေါ့လို့သူက100 gram ပို့ထည့်ပေးတာအဲ့တော့ဘလောက်ဖြစ်သွားလဲ1000 gram เนาะအဲ့တော့ coffee ပဲဖြစ်ဖြစ်လက်ဖက်ရည်ပဲဖြစ်ဖြစ်အသီးနံတွေပဲဖြစ်ဖြစ် bubble tea ပဲဖြစ်ဖြစ်စားပြုတ်တွေပဲထည့်သက်တော့တာဝူတွေပဲထည့်သက်တော့ဟင်းချက်တဲ့အခါမှာ cookie cream အဖြစ်ပဲသုံးပြီးအရန်ချစ်ဖို့ကောင်းသောเนาะဈေးနှုန်းက1000နဲ့3000ဈေးနှုန်းက1000နဲ့3000မှရှိတယ်เนาะသူက non dairy creamer เนาะတက်တက်လို့သမားတွေလည်း okay ဆိုတော့နှစ် coffee ကိုယူမဲ့သူတွေဒါလေးပါတွေ့မပြောမရှိနဲ့เนาะအဲ့ဒါလုံးဝတိတ်သွားတယ်အရင်လဲသူနဲ့သွားပြီးတော့တွဲတဲ့အရသာတွေပတ်သမားစီအကုန်လုံးကအရသာပို့ပြီးတော့ရှိစီเนาะအဲ့ဒါ non dairy cream ဖြစ်တယ်เนาะစုပါလေစုတော့တော့ခုနိုင်ပါလေဟုတ်တယ်ဟုတ်တယ်ညီမလေး sorry ညီအစ်လူတွေကညီအစ်လူတွေနည်းနည်း꿰ပြီးတော့စောစားသူကနည်းနည်း၈နိုင်ခွဲမှာဟာလာရပေးတော့ဒီရောမာတယ်ကဲ။โอ้အဲ့လိုထွက်သွား။အဲ့လိုနှာနှာခေါင်းနှာအစီလေးချက်။ဟုတ်ကဲ့မမလာစားပါအောင်။ခုနိုင်စားတဲ့လိုမျိုးအစုံထည့်စားမှထိမိကွိနေမှာဟုတ်တယ်ညီမလေးခိုင်ခိုင်ဟိ။နောက်ပြန်ကြရင်နောက်နေ့ကျအောင်နဲ့တင်ပေးပြီးအဲ့လိုစားလိုက်တော့။ဟုတ်ရပါစီးတယ်အသားရဆူတယ်
ကောင်းတဲ့အစီတွေ့လာဘလာတော့ကြီးနေတယ်စုပ်လိုက်တော့တဲ့တယ်ညီမလေးမလာရေးစီရုံတမလေးတဲ့တယ်စီရုံကအဓိကဘာလဲဆိုတော့အဲ drip coffee ကိုဆိုတော့ creamer နဲ့တွဲပြီးတော့ဖြော်တယ်မလားဖြော်လို့ရှင်တခြားကတော့ကို့အနေကို့ equal ပဲသုံးတော့ equal sugar ပဲသုံးတော့ဒါမျိုး equal sugar ဒါလေးနဲ့ဖြော်ပို့မထိမိကြီးစီရုံတမများနော်ဒါလုံးဝအခုတွဲလာတာဘာလဲဆိုတော့equal go ဖြစ်စီရ sorry equal go စံပြုတ်သေးပဲထည့်တယ်ဆိုတာ coffee လေးပဲဖြစ်ပြီးအသီးနှံလေးပဲပြောတော့8000ကျက် drip coffee ရယ်ဒါရယ် so cream ရယ်ဆိုရင်ပွဲသိမ်းစီးရိုသမားလေးရှိတယ်ဆိုရင်လုံးဝပွဲသိမ်းအေးစေးတော်တော်ပဲတောက်လို့ရပြီနော်မတန်းတန်းနဲ့ဟုတ်ကဲ့ပါဒါစီးရိုသမားမဟုတ်စီးရိုမဟုတ်ဒီလိုသမားတွေစားဖို့တည်တန့်ထုတ်တယ်မဟုတ်9000ကျပ်ဖြစ်ပါတယ်ဟုတ်ပါဘူး0မှားတယ်စီးကြိုသမားတွေအတွက်တည်တန့်ထုတ်တယ်မဟုတ် 8000 ကျပ်ဖြစ်ပါတယ်နော်စီးကြိုသမားများအတွက်တည်တန့်ထုတ်တယ်မဟုတ်အာနော်ကောလာဂျင်တောက်ချင်တဲ့လူတွေနော်ကောလာဂျင်ရှိတယ်ဂျပန်နိုင်ငံတည်တန့်လာတဲ့အစာအိမ်တစ်စိတ်ကောလာဂျင်ကောလာဂျင်အမှုတ်နော်ဂျပန်နိုင်ငံမှာ number 1 ကောလာဂျင်အမှုတ်စိတ်ချလက်ချတော့ဥနဲ့ကိုယ်ရတောက်နေတယ်နော်ပြန်ပြပေးမယ်ကောလာဂျင်ဒီအသားဖြူစေးလုံးဝမဟုတ်နော်ဥနဲ့ကမွေးကလေးကပိုးဝဖြူခပင်းနဲ့တူဥနဲ့အသားဖြူတာဒါတောက်လို့ဖြူတာမဟုတ်မွေးကလေးဖြူတာအဲ့တော့ဒါကသူ့ဒီအဲကောလာဂျင်ဒီခနာကိုမှရှိတဲ့ကောလာဂျင်နဲ့ပတ်သက်တဲ့80ရာခိုင်နှုန်းเนาะလိုအပ်တဲ့နေရာတွေ25နှစ်ကနေစပြီးတော့အသက်25နှစ်ကနေစပြီးကောလာဂျင်တက်ကကျတယ်အဲ့ရနေစပြီးတော့မှကောလာဂျင်တွေကိုဒါ supplement တစ်ခုအနေနဲ့ဦးနေတော့ဖြည့်စွက်စားနေစားတာအဲ့တော့အသားရည်ကိုတင်းရင်းစေမယ်ကြည်လင်းစေမယ်စိုးပြေစေမယ်เนาะနောက်အရိုးနဲ့ပတ်သက်တာတွေကောင်းမွန်စေမယ်အရိုးပွားကာကွယ်မယ်အရွတ်တွေချောင်တာဓူးတွေချောင်တာအရွတ်တွေပါတာပြန်ကောင်းစေမယ်เนาะမုံမုံရေးစားပါအောင်ညီမလေးနော်အဲ့လိုမျိုးနော်အဲ့ဒါကဒါကတော့အဲ့လိုအစာအိမ်တစ်စိတ်ဆိုတာကကိုယ့်အကူ Google မှာနှိပ်ပြီးတော့ရှာကြည့်လိုက်ဂျပန်အစာအိမ်ကောလာဂျင်နော်ဒါဒီလိုရှိမှမိတ်ဆက်ပေးတဲ့ကောလာဂျင်ဒီကိုယ်ဒီကန်ကောင်းလို့တွေ့ရလို့မှတ်နော်အဲ့တော့ဒါဒီအဲ့လိုဂျပန်နိုင်ငံလည်းဖြစ်တယ်နော်အစာအိမ်တစ်စိတ်နမယာကောလာဂျင်အမှုတ်ဖြစ်တယ်အဲ့တော့အစာအိမ်ရဲ့စုပ်ကပို့ပြီးတော့ကောင်းမွန်စေတယ်နော်သူတို့နိုင်ငံမှာဘယ် departmental store ပဲဖြစ်ဖြစ်တက်ရပြီးအချိန်မရဝယ်ယူတောက်တော့လို့ရတယ်ကောလာဂျင်အမှုတ်ဖြစ်တယ်နော်သူမြေသူတို့နိုင်ငံမှာတောက်ပဲသူများနိုင်ငံတို့ကိုထုတ်ထားတဲ့ quality အမှောက်မဟုတ်ဘူးနော်သူတို့နိုင်ငံသူနိုင်ငံသားတွေ celebrity စီနော် celebrity စီအကုန်လုံးတောက်ကြတယ်ဒါနော် quality အမှုန့်ဖြစ်တယ်နော်ဒီမှာစောစော2လစာပဲနော်စောစော2လစာ8500ဒါလည်း2လစာပဲဒါက6000ပဲဥဒတတာဒီထုတ်ကိုတောက်တယ်ဟိုကတော့နည်းနည်းဈေးကြီးလို့ဥနေဒါဝင်တောက်ထားတာကောလာဂျင်ကွာပါဝင်မှုအနည်းငယ်လေးကွာမယ်နော်မမလာကညောင်တော့ကိုပို့ပေးမလားပို့ပေးတာပေါ့မမလာကြီးနော်မာဂျင်နဲ့ဟာကြီးမှာချလိုက်ပါညောင်တော့နဲ့ဝေးနေရဟိုးဝေးနေလေကျွန်တော်ပို့ပါတယ်နော်ဒါမျိုးငွေတော့တရက်ကျိုလွှဲရတယ်နော်မမလာနော်အဲ့တော့ဒါလေးကတော့အဲဥနဲ့တော့စတော့မယ်ဆိုလို့ရှိရင်မနေ့တစ်စွန်းတစ်စွန်းကော်ဖီလက်ဖက်ရည်အေးဒိန်ကြီးအရှူဝါနော်စိတ်နဲ့တန်တဲ့လူကြီးတွေကိုယ့်ကိုအသက်ကြီးပြီဆိုတော့စိတ်နဲ့မကြလိုက်နဲ့နော်လူကြီးမှပို့ပြီးတော့တောက်เนาะဓူးတွေထိုင်အထမကောင်းတာတွေ
ကိုယ်ပိုင်တန်ဆင်းတဲ့လမ်းလျှောက်တဲ့လူတွေကျွတ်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 နဲ့နော်အဲ့လိုမျိုးလျှောက်တဲ့လူတွေဆိုတာ okay နှစ်လစာဝင်ဇွန်တစောင်းဘိုးလက်ဆောင်ထည့်ပေးတယ်ဂျပန်ဇွန်တစောင်းနော်မတည့်တဲ့လူတွေမတော့သုံးတဲ့လူတွေဘယ်လိုမျိုးလူတွေလဲဆိုလို့ရှိရင်နှုတ်တိုက်မိခင်နေကိုဝင်ဆောင်မိခင်နေကြောက်ကက်ဆေးနေတဲ့လူတွေလုံးဝလုံးဝလုံးဝတောက်လို့မရပါဘူးနော်ခုနကတော့ဦးတောက်တဲ့တို့မျက်နှာလေးជីជីជីဖြစ်နေကိုအသက်ရမှာအလောက်ကြီးတော်ပြီလေနော်အော်နမိုးလေးလာကိုကမျက်နှာကိုမျက်နှာတက်တဲ့ခါမှာစိတ်ချမ်းသာတယ်ဒါပြလို့ရှိရင်ကိုကအရင်ကဂရီဘာဖနက်ကိုစီးတာဝါသနာထုံတယ်ဒါပေမဲ့နောက်ပိုင်းမှာချီချီဝတ်တွေအောက်လာတယ်ဂရီဘာဖနက်စီးလို့မရနော်ဘာလို့လဲဆိုတော့ဘာလို့လဲဆိုတော့ဟိုအရွတ်တွေပေါ့ဘယ်လိုခေါ်မလဲချီချီဝတ်ဝါလာကချီမျက်စိနာလဲတဲ့အရွတ်တွေအဲ့အရွတ်တွေကမကောင်းနားလာတယ်အခုဒါကိုတောက်တဲ့ခါမှာတီးအော်ယူမြင့်သူပြောက်ကပ်ပြီးတော့အော်ဂရီဘာကိုရောင်စုံဝယ်ချပလိုက်တယ်ကိုဝါကပါလေစားရအော်လီဗယ်တဲ့တော့ဟုတ်လားတော့ဒါကဇင်းတော့က6000ကတော့ကျတော့ပြောပြီးမိတ်ဆက်မပြီးတောက်တာမတောက်တာကိုတောက်ဝဲကိုကိုစဉ်းစားနော်တောက်နိုင်တဲ့လူဆိုတော့တောက်ပါတော့ဒါကတော့နောက်တလားစားရှိမယ်တလားစားရှိမယ်တလားစားကဇင်းတော့က3000နဲ့8000ကျတလားစားဒါဇွန်မပေးဘူးနော်ကိုကိုကော်ဖီပြောတဲ့ဇွန်နဲ့တောက်ရုံပဲနော်အမရာဘယ်ရထုတ်ပေါ်မှာညီမလေးနောက်ဒါတလားစားနော်ပြီးပြီးနောက်ဒါမျိုးကိုခုနကအမုတ်ကျမတို့ကရှုပ်လို့အမုတ်မတောက်ချင်ဘူးအခဲပဲတောက်ချင်တယ်လာခဲ့ဒီမှာအခဲ DHC ဒီစိတ် collagen အခဲเนาะ DHC ဒီစိတ် collagen Japan collagen top 5 ထဲမှာသူပါတယ်เนาะအဲဒီမှာကိုယ့်ကို Google မှာနှိပ်ကြည့် DHC ဒီစိတ်ဆိုနှိပ်ကြည့်เนาะဒါကဈေးတော့အပြင်ဒါ3000ကျပ်ဒီထဲမှာတော့စောစောအချင်းမှာကြတော့ခုနကတို့စီဝချူတက်ပါတဲ့တော်ဘို့နှလုံးအောက်ကိုကောင်းမှုစေတယ် vitamin C ပါဝင်တဲ့တော်ဘို့ကိုယ်ငါ့ကိုမြှင့်သက်စေတယ်ဒီမှာ vitamin C မပါဘူးမပါတဲ့ဒီအောက်တော့မစေ vitamin C ကိုတွဲတော့အောင်မယ် vitamin C လေးကဒါပဲဒီစိပဲ DHC ဒီစိပဲเนาะဒါက1000နဲ့2000ဗီတာမင် C ဒီလိုလာမယ်နော်နှစ်လစာဒီလိုလာမယ်အဲ့လိုတော့ပြီကောလာဂျင်အခဲအမရာ6000ကတော့တော်ဟုတ်ပြီညီမလေးဟိုဟာ CPU လာပေးပါเนาะ CPU လာပေးဦးနိုင်ဇွန်နေ့တစ်ချောင်းထည့်ဇွန်ရှိသေးရောဟုတ်ဟဲ့ဟမ်အချိန်မှာအသေးလို့မကြည့်တော့ဟုတ်လားဦးနိုင်တို့အိမ်မှာဇွန်ကအသေးစိုက်တွေကုန်တော့အချိန်ထည့်ပေးညီမလေးအဲ့ဒါဆိုတော့ပဲထည့်ရတယ်နော်ကောလာဂျင်တော့ပဲထည့်ရတယ်ညီမလေးကအခုမှစောက်တော့မယ်ဆိုလို့ရှိရင်ညီမလေးကမနေ့တစ်ချိန်ညတစ်ချိန်တောက်ပေးပါတထုပ်ကုန်နေပြီမနေ့တစ်ချိန်ညတစ်ချိန်ပြီးတော့မှသာလေအထုပ်ကုန်သွားလို့မှသာလေနောက်အောက်တွေမှာမနေ့ပိုင်းပိုင်းတောက်တော့ညပိုင်းတောက်တော့ညီမလေးတက်တူတောက်တော့နော်အဲ့လိုလေးပါအဲ့ဒါလေးကြောင်းကြဝင်တာပေါ့နော်ကိုဘီအဲ့တော့ကိုတောက်သူလို့တောက်စီခြင်းတယ်နော်လေလို့ quality မတောက်သေးဘူးဈေးများရဆိုတော့မတောက်ဖြစ်တဲ့လူတွေကဘာလို့ ਆ မလဲဆိုတော့ငါတည်တည်လေးများများစားချက်ချက်လေးများပြုတ်တော့နော်အဲ့ဒါလေ collagen တက်ကိုရတဲ့တလားရပါတယ်နော်အနည်းငယ်ရတာပေါ့နော်ဒီလိုမျိုး collagen တီးတက်ရတော့ direct တိုင်းနေတော့မရဘူးနော်အဲ့ဒါရပါတယ် collagen မတောက်သေးတဲ့လူတွေကဒါကုန်းရတာပဲလေ။လက်လေးစီရ။ညီမလေး။အမရာရေနဲ့ဖြော်ရလားဆိုတော့ရေနဲ့လည်းရတယ်ရေရိုးရိုးနဲ့လည်းရတယ်။ကော်ဖီလက်ဖက်ရည်နော်တက်တန်နဲ့တွဲစားငွေကားနဲ့လည်းတွဲစားလို့ရတယ်အတုတ်တွေထည့်စားလို့ရတယ်ဂျမမာဆိုရင်သူတို့တွေကဘယ်လိုတွေပြလဲဆိုရင်ဆူရှိရောဆူရှိရောဆူရှိတွေပေါ်မှာဖျန်းလိုက်တယ်အမုံလေးပြန်ပြတာသူတို့ပြချင်တဲ့ message ကပါလဲဆိုတော့ကြိုက်တယ်လို့ကြိုက်နေတဲ့အနေတွဲဖက်3000နိုင်တယ်ဆိုတဲ့သဘောကိုပြချင်တာဖြစ်ပါတယ်เนาะအဲ့တော့ညီမလေးကြိုက်တယ်3000ပါပြဿနာမရှိပါဘူးเนาะနောက်အနံ့လေးရတယ် cream အနံ့လေးမျိုးเนาะပမာလေးပါတယ်เนาะအရင်ချုပ်ပေါ်ကောင်းတဲ့ collagen ဖြစ်ပါတယ်ဥနာရောဒါနှစ်ထုပ်မြောက်တော့တာပေါ့เนาะနှစ်ထုပ်မြောက်ကကုန်တော့မယ်နှစ်ထုပ်သုံးထုပ်မြောက်ဖြစ်တော့မယ်เนาะအဲ့လိုမျိုးလေးပါအဲ့တော့နောက်ပတ်ပါလေးပြပေးရရှိပြီလေ။နတ်တလီကတော့ဥနဲ့ဂျပန်မုတ်ဥနိုင်လိုလှလာမလားဆိုတော့ဥနိုင်ခက်လှပါမယ်။ဥနိုင်အသက်ကြီးပြီလှမှာမဟုတ်ဘူး။နော်ဥနိုင်တက်ကိုအမ်ဘရာတို့ကလှပါမှာ။ဖလန်ဖလန်ဖလန်နေထားပါမှာ။နော်အင်းအလူတွေနဲ့ကိုယ့်ရဲ့ရုပ်အခြေအနေ stage ပြောင်းလာတာကိုနည်းနည်းမှတ်ခိုင်းထားလိုက်။မတောက်ခင် before and after ဘလိုတွေပြောင်းလဲပြီးတော့လှပါလာရယ်ဆိုတော့အင်းအလူတွေမှတ်ခိုင်းတာနော်။ဒါကဂျပန်နေတင်သွင်းလာတဲ့ချွတ်တဲ့စားတယ်မုတ်เนาะနိုင်တို့အထက်မှာဆိုလို့ရှိရင်သူကဘာတွေပါလာမယ်ဆိုတော့ငနေလူကြောက်ပါမယ်ငနေလူကြောက်ပါမယ်အာဆီဖူးရတာပါမယ်မြေပဲလေးတွေပါမယ်ဆူရှိပုံစံလေးတွေပါမယ်ဆက်လေးတို့ပါမယ်ဈေးနှုန်းက10000နဲ့9000ကျပ်ဖြစ်ပါတယ်ဈေးနှုန်းက10000နဲ့9000ကျပ်เนาะဆက်လေးတို့ပါမယ်ဂျပန်ပြန်နေအကုန်လုံးလက်ဆောင်
ဝေဝေလာလေးအားလုံးစားဖို့ကြပါမယ်เนาะဂျပန်နဲ့အဆက်အသွယ်ရှိတယ်သူများเนาะအေးຫນွေတကူຫນွေတကူရေဒီမှာလေးစားပြီးပြီးအခုလေးတွေပြီးတာပါဒီမှာလေးเนาะစားရတဲ့ဘေးကနေဟိုစီဘီကနေလာပေးတဲ့လူတွေရှိတော့စားရတဲ့လမ်းနဲ့တော်ကြာခန္ဓာတွေဝင်လာသေးတယ်เนาะအချို့ဘောကတော့အားပေးချမ်းချမ်းကလန်ထွက်နေတယ်အဲ့တော့အဲ့ဒီချုံဘောကလည်းကောင်းလဲကောင်းတာဟုတ်เนาะဒီချုံဘောကပြပါအားပေးချမ်းချမ်းကလန်ထွက်နေတကယ်အဘိမူရရောအမခန်းနော်လောကအမခန်းဒီမှာဒီအာဒီမိုဒိုဆိုပေါ့နော်ခေါက်စက်နဲ့3ချက်သားခေါက်စက်နဲ့3ချက်သားကိုခုနကတော့အဲ 1kg ပေါ့ 1kg ခေါက်စက်နဲ့3ချက်သားကိုဈေးလုံးအဖြစ်နော်2400ကျပ်ဒါ18000နဲ့စရောင်းလာနော် 18000 နဲ့ခုနကစရောင်းလာတာအခုဆိုလို့ရှိရင်ရမ်းဈေးတက်ပါဈေးတက်ညာဈေးတက်နဲ့အခုဆိုရင်2400ဖြစ်သွားပြီအဲ့တော့သူကပြောသလိုပါပဲနော်ဘလောက်ပဲယူယူလက်လီပဲယူယူလက်ကားပဲယူယူเนาะဈေးတော့ဒီဈေးနဲ့ပဲဥနဲ့ပဲဖြတ်ပြီးနေတာဖြစ်ပါတယ်2400ကျပ်เนาะ1400ကျပ်ဖြစ်ပါတယ်နောက်ပြီးတော့ဒါကသူကပြောတဲ့စီးဆိုသမားများဂျပန်ကူကီးစ်သုံးဆောင်လို့ရပါတယ်เนาะအချို့ပေါ့ဂျပန်ကူကီးစ်เนาะမျိုးမျိုးလေးเนาะဈေးတော့9000ကျပ်ဖြစ်ပါတယ်เนาะဈေးတော့9000ကျပ်ဖြစ်ပါတယ်ဂျပန်ကူကီးစ်ဖြစ်ပါတယ်ဈေးတော့9000ကျပ်เนาะပြီးလို့ရှိရင်ဒီမှာနဲ့တော့အမီအောင်ပြီးဒါကတော့ butter silver เนาะသူလည်းဒီလိုပါပဲဈေးတော့9000ကျပ်ဖြစ်ပါတယ်နောက်တစ်ခါ choice biscuit ဂျပန် biscuit ဖြစ်ပါတယ်စီးဆိုသမားများသုံးဆောင်နေပါတယ်ဈေးတော့လည်း9000ကျပ်ဖြစ်ပါတယ်နောက်ပြီးတော့ဒါလေးတွေတစ်ချက်ပိတ်ဆက်ပေးနေတယ်တတမီမီရနေစားပြီးဟိုးဖိုးဖိုးဖွားလို့ဒီအရေးကြိုက်ကြမယ်เนาะ salmon ရတာက salmon ရတာဒီကောင်လေးကတော့နဲ့တူနာရတာဒါဒီဆယ်မွန်ရတာဒါဒီတူနာရတာเนาะခရက်ကတ်စ်အဲ့ဒါမှဒီခရက်ကတ်စ်အိတ်လေးပါမယ်မသိသေးတဲ့လူများအတွက်ခရက်ကတ်စ်လေးတွေအိတ်လေးနဲ့ထည့်တာမှခရက်ကတ်စ်လေးတွေနောက်ဒီဆိုကကျူနာတွေကိုကြာတော့အဲ့ဒါမှမျောနေစီပိုင်းနဲ့ရတာနေရဒီထဲမှာတန်ဘူးလေးနဲ့ပါမယ်နော်ဒီတန်ဘူးလေးနဲ့အဲ့ဒါမှဒီပုံစံလေးဘစ်ကစ်ပုံအဲ့လိုတည်ပြီးစားရတာတော်တော်များများတို့အတွက်လည်းအားရှိစေမယ်ဖို့ဖို့ဖို့ရတယ်လည်းအားရှိစေမယ်เนาะမိုးမိုးပါပြေးတာဦးနိုင်အသက်ကြီးလဲလှနေရောပဲမိလာလို့မြင်မြင်ကြည့်ရတာအဲ့ဒါညီမလေးအေးတော့လာပါသေးညီမလေးအချို့မဟုတ်ပါတထုတ်ထည့်ပေးဦးနိုင်အမေရာအေးညီမလေး thank you ထည့်ပေးမယ်နော်ညီမလေးနော်အဲ့ဒါလေးမုတ်ကလေးပါယူညီမလေးအမေရာအရင်ကောင်းတဲ့ဒီမုတ်ကလေးသိလားနော်ဒါဈေးရပါမယ်ဒါ4500ကျပ်ဖြစ်ပါတယ်နော်တူနာရတာလို့ချင်းဒီမှာကတူနာနော်ဒီမှာမြင်မြင်ရတယ်နော်အဲ့ဘစ်ကစ်ပေါ်မှာအဲ့လိုလေးတင်စားရတာအရင်အာဟာရလေးပြည့်ဝရတာ time mix စစ်စစ်ဖြစ်ပါနော်ဈေးတော့ကတော့4500ကျပ်ဖြစ်ပါတယ်အရသာ2မျိုးရမယ်နောက်ပြီးတော့ကပ်နူဒယ်ကပ်နူဒယ်ဂျပန်ကပ်နူဒယ်နော်ဂျပန်နေပြန်သွင်းလာတယ်ဥနဲ့တို့ကပ်နူဒယ်မှာမှတော့ဆီဖူးရတာတပူကို9000နဲ့9000ကျပ်နှစ်ယောက်စားလို့ရတယ်အေးစစ်သသားရရအထက်မှာပြပြနေနေပြေဝအကုန်ပါတယ်ဥနဲ့အရင်ကြိုက်တယ်ဥနဲ့ကိုယ်တိုင်လည်းစားတယ်နော်ဒါကအရင်တော့အထုပ်သေးလေးပါပါတယ်အဘူးသေးပေါ့အခုဒီတစ်ခါဘူးသေးမရအောင်ဒီဘူးကြီးလေးပဲရတယ်ဘူးကြီးလေးမှာတော့တန်တယ်9000နဲ့900ကျပ်ဖြစ်ပါတယ်နော်ဒါကမှဘူးရည်အနည်းငယ်ပဲရှိမယ်လိုချင်ရင်စီမီမှာမြင်မြင်လာဟိုင်းမယ်နော်ဂျပန်ပစ္စည်းနော်ဂျပန်ပစ္စည်းစစ်စစ်စားဖို့ဆိုတော့မလွယ်ဘူးနော်ဒီမှာရဖို့ဆိုတော့နော်အခု page တွေတော်တော်များများပါလေဂျပန် PC တချို့ရောင်းတဲ့ page တွေက page တွေနားကိုပြီးမလုပ်တော့ဘူးဘာလို့ဆိုတော့ရမ်းစီးတွေတက်လို့နော်ဘာလို့မကိုက်ဘူးမကိုက်လည်းမကိုက်ဘူးပြန်ရောင်းရတဲ့ကိစ္စဒီတဘူးရောင်းမှဘလောက်ဘဘာငွေလေး200 300လောက်ကျမှာဆိုဘယ်သူကလုပ်ချင်မလဲနော်900လောက်ကျမှာဘယ်သူကလုပ်ချင်မလဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဖြစ်တယ်ဒါကြောင့်မို့နောက်ဥနယ်တော့ကတော့ဒါကိုလေဒီခင်းနေပါကြီးချက်ပြစားပြအဲဒီကဥနယ်ရဲ့အစားလိုက်မှာဥနယ်ချစ်တဲ့လူတွေနော်ဥနယ်ပြန်ချစ်တဲ့လူတွေနဲ့အားလုံးကကိုယ် intact ဖြစ်နေခါကျဒီကိစ္စလေးကလည်းကိုယ် set run နေတော့ကိုယ်လည်းအားရဖြစ်နေချိန်မှာဆက် run နေတယ်ဆက် run နေတာဖြစ်နေကြတော့ဒါလေးကမင်းရောင်းပေးလို့ရတယ်တချို့ page တွေမရောင်းတော့ပိတ်သွားပြီเนาะဒါ9000နဲ့9000ကျပ်ပြီးတော့မှ green tea ကို green tea တစ်လိုင်းနေရှိတယ်เนาะ green tea တစ်လိုင်းကိုယ်လည်းရေလေးချမ်းတောက်တဲ့ခါမှာ green tea စိမ့်စိမ့်လေးကိုတောက်ချင်သွားသူများအထုပ်20ပါမယ်1000အထုပ်20ပါမယ်1000เนาะ green tea အထုပ်20ပါမယ်1000 green tea ရတာအထုပ်20ပါမယ်1000ပြီးတော့မှအထုပ်32ထုပ်ပါမယ်15000ကျပ် green tea စိမ့်စိမ့်လေးမှွေးမှွေးလေးเนาะကျွန်မမှာကိုဗစ်ကာကွယ်ရေးဆိုရင်တောက်ကြတယ်စိမ့်စိမ့်မှွေးမှွေးလေးနော် green tea ဖြစ်ပါတယ်ဖြူဤခေမင်္ဂလာပါညီမလေးရေတင်းခိုင်ကိုတင်းခိုင်အမတင်းခိုင်လာမင်္ဂလာပါနော်ပြတော့ကျွန်မဒါပလေးလေးချစ်ကြလေးနော်လက်ဆောင်ပေးချင်တာပဲဖြစ်ဖြစ်အဲကျွန်မအာဂျီနိုမိုတိုကိုနည်းနည်းငယ်အနည်းငယ်လေးပဲသုံးချင်တာပဲဖြစ်ဒီမှာအာဂျီနိုမိုတိုပလေးလေးလောက်ချစ်ပါပါနော်ဒါလေးကဈေးတော့900နော်ဒါ900ကျပ်ဖြစ်ပါတယ်ဂျပန်အာဂျီနိုမိုတိုပလေးလေး900ကျပ်ပြီးလို့ရှိရင်ဒီဘက်ကအဲဂျပန်နော်ဟိုဒက်ရှိဒက်ရှိ9မို့တော်မလားလေဒက်ရှိက900နော်ဒက်ရှိ9မို့လဲ900ပြီးလို့ရှိရင်ဒီဘက်ကတော့ကြက်သားမို့8000ကျက်ကြက်သားမို့8000ကျက်ကြက်သားမို့8000ကျက်မမလာ
ကော်ဖီတစ်ထုပ်မုတ်တစ်ထုပ်က65နဲ့ပေးရမယ်ကော်ဖီတစ်ထုပ်မုတ်က65နဲ့ဒီကဆိုအစမ်းမွား45ညီမလေးအဲ့ဒါ45လေးတော့မှာကြပါလေဆိုတော့ crackers ကိုပြောရတာမင်းတို့နှစ်မျိုးရှိရလေဆယ်မွန်ရဲဟိုရဲအဲ့ဒါပြည့်ရှင်မှာကျောက်စုကျောက်ဂျပန်ပစ္စည်းကျောက်အခြေခံနဲ့အုံမာသိရေညီမလေးဒီနေ့တော့ငါးကောင်းနဲ့ဆွဲလိုက်တယ်ပြီးရင် live ပြန်ကြည့်ပြီเนาะညီမလေးနော်အဲ့ဒီထဲမှာကျောက်စုကျောက်အခြေခံပဲပြန်ပြီးတော့မှအပေါ်မှာရင်ကြီးလေးနဲ့ပြစ်ပြစ်နဲ့ကလေးနဲ့ရွေနွေးကြွကြွစုရွေနွေးကြွကြွစုကိုနှိညွတ်တောက်တဲ့ပုံနဲ့တပတ်တတာဖဲ့မယ်ပြည့်ရှင်ဒီထဲမှာအစစ်မြင့်ပြစ်လုထားတယ်၄တောင်တုံးပော့ပော့လေးရှိတယ်အဲ့ဒါလေပလုံးဆိုထက်လိုက်အဲ့ပလုံးဆိုလဲထဲလဲကိုတခါလေးသူကဟင်းညိုလေးဖြစ်သွားဟတ်ချလာအောင်ဆိုတော့နော်လောကမဂျစ်နော်အဲ့ဒါကအထက်မှာ9တော့ပါမယ်9တောင်ကျက်ဟင်းညိုနော် breakfast lunch dinner ကိုကျက်တဲ့ခါမှာ3000လောက်ရပါတယ်ပရမတာ6တာနော်6ပြီးတော့တာဝါတာ6တာနော်ဒါလေးကဒီလို creamy ဒီလိုအရသာဖြစ်ဖြစ်နှစ်နှစ်ကလေးနဲ့တောက်အောင်ပါဖြစ်ပါ3တော့ပါမယ်သူက6000ကျက်ဂျပန်ပစ္စည်းဖြစ်ပါလေ6000ကျက်နော်ပြီးလို့ရှိရင်ဦးနိုင်တို့ soup soup ပါမှာသူကဘာလာအောင်လဲဆိုတော့ခါမှာဆွေပြုံသီးရဲ့အာလူရဲ့ပြောင်းမှုရယ်ဆွေပြုံသီးနှစ်ထုပ်ပါမယ်အာလူနှစ်ထုပ်ပါမယ်ပြောင်းမှု၄ထုပ်ပါမယ်၉ထောင်ကျက်ပြောင်းမှု၄ထုပ်ပါမယ်၉ထောင်ကျက်နော်အေးစစ်တတရားစားလို့ရပါတယ်အဲ့မှာတောက်လို့ရပါတယ်ပြောရဲတော့ဒါလေးကအကုန်စုကပြောသလိုပါပဲနော်လူအသက်ရွယ်ကြီးစားသုံးနိုင်တယ်ပြီးလို့ရှိရင်အစာပိုက်စားတဲ့အချိန်ပါပဲဖြစ်ဖြစ်နော်ခမဲစားတဲ့ခါမှာ breakfast စားတဲ့ခါမှာ soup အနေနဲ့ပဲဖြစ်ဖြစ်အရန်တောက်လို့ကောင်းတယ်ဂျပန် soup ပြားပဲဖြစ်ပါတယ်၉ထောင်ကျက်နော်ပြီးတော့နော်ဘရမတာအရွက်မဟုတ်เนาะအခွက်စိတ်ထားတဲ့လူတွေเนาะအရွက်ရဲ့ဗီတာမင်စီလိုချင်တဲ့လူတွေကင်ဆာရောဂါဓာတ်အရောင်ကြီးပြီးပြီးတော့မှအိမ်မှာနားနေလူတွေဒါတွေထပ်သားလို့ရှိရင်ယောဂါတွေရက်တက်စီတွေကျက်စီတွေပျောက်စီတွေပြီးလို့ရှိရင်ဟိုနယ်တော့ကောအားကိုရှိစေမယ်เนาะလူအောင်သူကောင်းနေဆိုရင်တော့ဘာမှမဖြစ်လို့ဆိုတော့တရက်ကိုတထုပ်တောက်လို့ရတယ်ဆိုတာပြောတဲ့လူတွေဆိုလို့ရှိရင်တရက်ကိုသုံးလောက်ကနေ၅တို့ပြီးတောက်လို့ရတယ်ဒါ12000ကျက်ဖြစ်ပါတယ်12000ကျက်ဂျပန်အရွက်ကြီးပဲတည်တယ်မဟုတ်ဂျုံမြန်းလူလည်းပါမယ်เนาะလို့ကြအသီးပဲတည်တာမဟုတ်12000ကျ68မျိုး premium เนาะအသီးပဲเนาะ organic အသီးပဲ68မျိုးเนาะအချိုရတာဖြတ်ကနေပါပါလေးပြေးသွားပဲပါမယ်စီးကြုံသမားတွေအကုန်တောက်လို့ရတယ်เนาะအစာရေဦးလန်းကြောင်ကောင်းမှုစင်မယ်အစာခြေစနစ်ကိုကောင်းမှုစင်မယ်เนาะမနေ့ပြင်မနေ့ပိုင်းကိစ္စတွေပြေးလေစင်မယ်เนาะ12000ကျ်ဒါပေမဲ့အဲ့အသီးရောအရွက်ကိုပြန်ပြီးရောထားတာ139မျိုးเนาะဒါတွေတလားစာလေးတွေပဲဒါတော့24လောက်ပါမယ်ဒါလဲဈေးလုံးအဖြစ်ရတော့ဦးနဲ့တို့1000နဲ့2000ကျက်ဒီအသီးနဲ့အဖုတ်ကမှတခါပြန်ပြီးတော့မှသူကကောလာဂျင်ရောထားတာအသီးနဲ့အဖုတ်ကမှကောလာဂျင်ပြန်ရောထားတာအသီးရောအရွက်ကရောထားတဲ့ပြင်ကောလာဂျင်ဓာတ်ပါပါလာတယ်ဈေးလုံးက1000နဲ့8000ကျက်မမေမေကကောလာဂျင်အဖုတ်တစ်ထုပ်လောက်ဟုတ်ကဲ့ဟိုဘလန်ဘလန်2လစားလား3လစားလားညီမလေးအဲ့ဒါကိုစီပီယူသွားပေးပါနော်2လစားပဲယူ3လစားပဲယူ sorry စီပီယူသွားပေးပါနော်စီပြသွားလို့စမပြေဦးနဲ့ဖုန်းနဲ့ဖုန်းထားခဲ့ဦးနဲ့ဖုန်းဆက်ပေးမယ်ဒါလေးရတယ်ဆိုတာအတိုင်းပဲအသီးရွက်ကမှကောလာဂျင်ဓာတ်ပါလာအသီးရွက်ကမှကောလာဂျင်ဓာတ်ပါလာဈေးနှုန်းက18000ကျက်နော်နောက်ဆံမြုပ်လေးပြပေးမယ်ဆံမြုပ်တက်နေတော့တော်သူများခတော့တစ်စိတ်ဒါပေမဲ့အရရတာရှိလို့ဒီဆံမြုပ်ကနတ်သောက်ဖို့မှသိပါမယ်ဒါဝတ်သားရတာရှီတားကဲမုန်တဲ့ဝတ်သားရတာရှီတားကဲမုန်တဲ့ဝတ်သားရတာ၄တော့ပါ6000ကျက်နော်၄တော့ပါ6000ကျက်နော်ပြီးလို့ရှိရင်ဒီကောင်ကဆံမွန်အရတာဆယ်မွန်900လောကမညီစရာဘူးနော်ဆယ်မွန်900တာမှုမွေးလေး6000ကျက်လေးတော့ပါဒီမှာမှာ900တာလောကမညီစရာ900တာ12ထုပ်ပါ15000ကျက်ဘိုက်စာလိုပဲတော်တော်နေမကောင်းလို့ပဲတော်တော်စောင်းကြီးလို့ပဲစောင်းတာဆေးရုံမှာတက်နေတကယ်ကြီးနေပဲလက်ဆောင်ပဲပြေးပြေးဖိုးဖိုးဖောက်ဖောက်ပဲပြေးပြေးဒါ15000ကျက်နော်နောက်ပြီးလို့ရှိရင်ဒီဘက်ကငါပါးစပ်ကလည်းတကယ်ခရီးကြီးလို့တူတူဘာမှအစ်ဒီကကကျတော့ပစိုးရတာပစိုးရတာပြီးမောင်းမယ်ပစိုးရတာနော်ပစောရတာစံပြုတ်စံတထုတ်ပါ15000ကျက်လောကကွတ်တိနော်အရသာရဒီဘက်ကစက်သားရတာ15000ကျက်စက်သားရတာနော်ဒါစံပြုတ်ကုန်ပါမှာဦးနဲ့စံပြုတ်လို့မမင်းနဲ့နော်အခုတည်းကဦးနဲ့စံပြုတ်လို့ order ပေးတာဒီ coffee ကအခုမှစံပြုတ်ဒီတစ်ခေါက်စံပြီးသွင်းလာနံပါတ်1ချက်ကာလာကိုချစ်လို့ map color နော်ဒီ color လေးကိုချစ်တယ်ဆက်ထားတဲ့အရာတွေကိုချစ်တယ်နော်ဒီမှာကြည့်လိုက်အထက်မှာ recap nescafe recap ဘာညာလို့ပြော black rose နော်နော်သူကအဲ့အထက်မှာသူကအရသာလေးခပ်ပြင်းပြင်းလေးနဲ့အရန်ပွေးပြီးတော့တရန်တောက်လို့ကောင်းတယ်ဒီကောင်ဈေးမလားကော်ဖီမုတ်ကြီးပဲ8000ကျက်စောစောကခရီမန်နဲ့လောအောင်ရောပြီးတော့ဖြော်လိုက်မယ်အဲ့ကြရင်
အာရတာလေအုံနဲ့ပွင့်သွားမယ်ကော်ဖီချစ်တော်သူများတဲ့ကော်ဖီလာသွားများအတွက်ချစ်ထောင်ကြကော်ဖီမောက်ကြီးပဲနော်ဒါတော့ထိုင်းတီနော် Nescafe အတွက်လည်း Latte Milk Tea Espresso ဟာချလောက်ဆိုအဖူဝဲတောင်းမလားအေးဝဲတောင်းမလားလဖက်ရရတာတထောင်ချက်လဖက်ရရတာတထောင်ချက် Milk Tea Espresso လဖက်ရရတာဒါမျိုးလေးကိုယူတာတထောင်ချက်နော်ပြထားပေးပြီ Screenshot ရိုက်ပြီးတော့မှလို့ရတယ်ဒါထိုင်းကပီထိုင်းကပီတွေအများကြီးရောင်းနေကြတယ်ဒါ company နဲ့ director နဲ့ထိုင်းကပီဖြစ်တဲ့ဒစိတ်တွေဘာကုတ်တွေပေါင်နေပစ္စည်းအကုန်ပါမယ်ထိုင်းအလံပါမယ်နော်ဒီတိုင်းထိုင်းရင်ဒီမှာအရေးကြီးလေးတည်းလားအပေါ်ကံပြားကြီးအောက်ကံကပီသုံးသုံးငယ်ညီမဒီလိုရှိမယ်ရှိလဲဒီမှာဒါအရောက်တညီလေးဖြစ်သွားမယ်နော်ဒါ2500ချက်နော်ဒါကြတော့ထိုင်းမွေကလိုပဲဆန်းဆန်းဟင်းချက်တည်းနေမှာပဲသုံးသုံးပါလဲဆိုတော့ဒီမှာ green curry soup ပဇွန်လေးချက်မလားကနန်းလေးချက်မလားငါးချက်မလားကြက်ချက်မလားတော့ဒီမျိုးပုံစံလေးနဲ့နောက်ထိုင်းမွေကလိုပဲစားလို့2ယောက်စားလို့ရတယ်9000ချက်နော်9000ချက်ဖြစ်ပါတယ်တော့ဒီဟာဒီတစ်ခါမှမအောင်နိုင်လို့တွင်းလာတာအာလူကျော်တွေရက်တာကြားလာတယ်နော်ဒါဒီတစ်ခါမှမတွင်းလာဆယ်မွန်ရတာဆယ်မွန်ရတာလေးအာလူကျော်အထုတ်ကြီးနော်ကျွတ်တော့ပါတပေါင်းချက်အရမ်းမိုက်တော့တိမိကူနော်ရတာရဲကောင်းဖို့လို့ဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့ဒါလေးတွေကိုရှိတာလေးကိုဆက်ပြောင်းခြင်းဖြစ်ပါတယ်အဲ့တော့မိတ်ဆက်ပေးလာတဲ့ collagen များနော်အသီးရွက်မှုများလို့ဒီဦးနိုင် page မှာရတဲ့အချုံမုတ်နော်အချုံမုတ်ကိုတောက်သုံးစားသုံးပြီးတော့မှအချုံမုတ်ကိုလက်ရှိတုံးနေတဲ့ဟာတွေနဲ့ဆိုရင်ဥနိုင် page မှာရနေတဲ့အချုံမုတ်ဒီဂျမန်စစ်စစ်ဖြစ်တဲ့ကြောင့်ဟိုအရင်တော့သုံးစားထည့်ရတာမှာဒါအခုဆိုရင်တဆပဲထည့်ရမယ်တဆပဲထည့်ပြီးတော့ဟင်းရတော့အုံးနဲ့ပြီးပြီးတော့ကောင်းမွန်စေမှာဖြစ်ပါတယ်အချုံမုတ်ကိုကိုနဲ့တက်မှလည်းကိုစားပါเนาะအဲ့တော့အချုံမုတ်ရောင်းတဲ့ page ဆိုတာကတော့ဥနိုင်တော့ကိုချက်လို့ကိုစားရတယ်ကိုချက်တာကိုကြည့်ပြီးတော့မှသုံးကျင်တယ်လို့ရှိရကိုကရောင်းပေးခြင်းဖြစ်တယ်เนาะအစားတော့ဥနိုင်ဘာမှဇင်းရရောင်းတာမဟုတ်ဆိုအားလုံးလည်းသိတယ်အဲ့တော့ဒီချက်မှလည်းနောက်တစ်ခုထပ်ပြောချင်တာဥနိုင်ဒီကိုရိုင်းလက်နဲ့ချက်ပြုတ်ပြီးတော့ဗီဒီယိုပဲရိုက်ပြီးတင်တာပဲရှိတယ်ကိုယ်တိုင်ချက်ပြုတ်ပြီးတော့ဘယ်တော့ခါမှဟင်းပွဲကိုမရောက်ခဲ့ဘူးအချိန်ကြီးနော်ဟင်းပွဲတော့အဲ့ကိုယ်တိုင်ချက်ပြုတ်ပြီးတော့ရောင်းဖို့လည်းဝါသနာလည်းမပါသလိုကိုယ်တိုင်ချက်ပြုတ်ပြီးတခါတလေမှအစားမဲ့လူတွေကိုအရောက်တရာလောက်အိမ်ဝင်ခေါ်ပြီးတော့ကြွေးကျင်တဲ့စိတ်နဲ့ဆန္ဒတော့ရှိတယ်ဒါပေမဲ့အဲ့ဒါကောင်းတယ် follow မရသေးဘူးနော်အဲ့တော့အဲ့ဒါမျိုးတော့စိတ်ဆန္ဒရှိတယ်ဒါပေမဲ့ကိုယ်တိုင်ချက်ပြုတ်ပြီးတော့မှဒါကဘာဟင်းမှဒါကဘာဟင်းမှဒါကဘာဟင်းမှဆိုအခုအချိန်ကြီးတခါမှမရောက်ခဲ့ဘူးပါဘူး။ဦးနိုင်နဲ့နာမည်စင်လူတွေတော့ရောင်းနေတာရှိပါတယ်။အဲ့တော့ဦးနိုင်ကိုမိုးလင်းလာလို့ရှိရင်တခါကြီးတိုက်ဆိုင်ရလာပြီးတော့မေးကြတယ်။ဦးနိုင်ဘာပို့ရညာပို့တာ။ဟိုကပါမလားဒီကပါမလားဆိုအဲ့ဒါလည်းရှင်းရတယ်။ဘာလို့ဆိုတော့ကိုကဒါတွေလည်းမရောက်ခဲ့ဘူး။တော့မရောက်ခဲ့ဘူးအားလုံးလည်းသိတယ်။ဦးနိုင်ရောင်းတာဒီဂျပန်အစားတောင်များထိုင်းအစားတောင်များပြီးလို့ရှိရင်ဦးနိုင်တို့ရဲ့ဦးနိုင်ရဲ့ဒီ page ကိုနော်အားပို့ပြီးတော့မှသူတို့ရဲ့ပစ္စည်းလေးတွေကိုဦးနိုင်တို့ဦးနိုင်လာပြီး honest review လုပ်ခိုင်းတဲ့ခါမှာဆိုတော့ဦးနိုင်ကသူ့ရဲ့အစားကောင်းတွေကိုအရင်စားကြည့်လိုက်တယ်စားကြည့်ကိုကကြိုက်တယ်ဆိုလို့ရှိရင်ကိုကလုတ်ပေးခြင်းဖြစ်ပါတယ်နော်အစားကောင်းတို့ရာလေးညံ့ပြခြင်းဖြစ်တယ်ဦးနိုင်ရှိမှတောက်လျှောက်လာပြီးတော့ဦးနိုင်ရဲ့အစားနိုင်လူကလည်းကြိုက်ကြတယ်ဦးနိုင်ကိုယ်တိုင်လည်းကြိုက်တယ်စေနာအပြည့်ဝနဲ့ချက်ပင်ဒီဗမာမာလေးရဲ့ဟင်းချက်လက်ရာတွေကတော့ဦးနိုင်အမြဲတမ်းတင်ပေးနေတာကဦးနိုင်ရောင်းတာမဟုတ်ဘူးနော်ဗမာမာလေးဆိုတာကဦးနိုင်ကို review လုပ်ခိုင်းတယ်ဦးနိုင်စားပြပြီးစက်စားခြင်းတွေကသူကပို့တယ်ကွာ။ online စားချင်တဲ့အရာတွေကောင်းကောင်းလာမှသူ့အကြောင်းတွေတိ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 လာတန်တန်တန်ရှင်ပြုလုပ်တာ၊ခြင်နာတွေ့တာ၊ထားတာတို့တာ၊သူ့ရဲ့စေတနာเนาะသူ့ပေးတဲ့သူ့ယူတဲ့ပတ်စံနဲ့သူ့ပေးတဲ့ပစ္စည်းအားလုံးကဒီသူ့အတွက်ကိုအမြတ်ကအနေငယ်ထားပြီးတော့ဝယ်ယူအားပေးရလို့တကူဘက်ကိုအလေးအတာအမြတ်တော်လုပ်ပေးတဲ့အတွက်ကြောင့်ဒါသူ့သဘောကျတော့ online ဒီအွန်လိုင်း page မှာအမြဲတမ်းသူလာပို့တင်ပြဟင်းတွေကိုကြော်ကြပေးခြင်းဖြစ်ပါတယ်เนาะအဲ့တော့အွန်လိုင်းရဲ့အစားအသောက်တွေလည်းအရင်ကြိုက်ကြတာကြားရတဲ့အတွက်လည်းအရင်ဝတ်သားတယ်သူ့ရဲ့ post တွေကိုတင်လိုက်တာနဲ့ခဏလေးနဲ့ဖုန်းဖို့ဆိုကြေးလေးအများကြီးတက်သွားတယ်ဘာလို့ဆိုတော့အရင်ကြိုက်ကြတာသူဟင်းလေးတွေကိုလीเนาะအဲ့ဒါလေးပဲတခါလေးပြောချင်တဲ့အွန်လိုင်းလုံးဝချက်ချက်ပြီးတော့အခုချိန်ကြီးဘာမှမရောင်းသေးပါဘူးเนาะဘာမှမရောင်းသေးပါဘူးเนาะအဲ့လှုပ်ချင်တာတော့ကိုယ်ကဟင်းချက်ပြီးတော့မဲဖောက်ပြီးတော့လိုက်ပို့ချင်တာတော့ရှိတယ်ကိုယ့်အစားအသောက်တွေပဲဘယ်ဘယ်ပေါ်မှာ10ဦးလောက်ပေါ့เนาะဦး20လောက်ကိုယ်တိုင်လိုက်ပို့ချင်တာအဲ့အဲ့ဒါမျိုးတော့ရှိပါတယ်เนาะအဲ့ဒါလေးပြောချင်ကြပါတယ်အဲ့တော့ဒီနေ့ live ကိုကြည့်ပြီးတဲ့သူတွေကဦးနိုင်ရဲ့ဒီ live stream လေးပါတွဲလာတဲ့ခါမှာဦးနိုင် public နဲ့ share ပေးတဲ့သူတူချင်းစီရောဘုရားရှိခိုးတဲ့ရောပထမအကျေငါ့အကိုရွတ်တိုင်းလဲဦးနိုင်စွတ်တမ်းမြစ်တာပို့တာပါတယ်အားလုံးစိတ်ကြမှာကြီးကိုကြီးချမ်းသာခြင်းပြည့်စုံကြပါစေလူဝင်စနာတွေပြည့်ဝကြပါစေလို့စွတ်တမ်းမြစ်တာပို့တာပါတယ်နော်အဲ့တော့အစားစားတိုင်းအဟာရတက်ပြီးဝပြီးတော့ဘေးအန္တရာယ်ရှင်းတဲ့အစားအသောက်များကိုရွေးချယ်စားသောက်နေပါစေ see you bye bye